2024ခုနှစ်တက္ကသိုလ်ဝင်စာမေးပွဲအောင်ချက်မြင့်မာ၏အတွက်အထက်တန်းဆင့်တင်ဆရာဆရာမများနှင့်တက္ကသိုလ်ဝင်တန်းဖြည့်ဆို့မီကျောင်းသားကျောင်းသူများအားခန့်တက္ကသိုလ်နှင့်မော်လမြိုင်တက္ကသိုလ်မှပါမောခဂတိခများ၏ဘာသာရပ်ဆိုင်ရာတည်ကောင်းစရာများဆွေးနွေးပွဲဖွင့်ပွဲကိုယမနေ့နနက်10နာရီကဖအံမြို့အမှတ်နှစ်ခြေကံပညာအထက်တန်းကျောင်းရွှေလူခမ်းမှမှပြပပြုလုပ်ခဲ့ကြောင်းသိရှိရပါသည်ရှိဦးစွာပြည်내ဝန်ကြီးချုပ်ဦးစောမြေဦးကကရင်ပြည်내အတွင်းအခြေခံပညာကျောင်းများမှ Grade 12တင်ယူတဲ့တက္ကသိုလ်ဝင်စာမေးပွဲကိုပထမဦးဆုံးဖြေဆိုကြပြီးကျောင်းသားကျောင်းသူများအတွက်ကြိုတင်ပြင်ဆင်မှုများဆောင်ရွက်သည့်အခါတွေ့ကူစီရင်အတွက်လမ်းပြပေးတဲ့ကဲ့သို့တင် जा ပေးသည့်ဆရာဆရာမများအတွက်လည်းမေးခွန်းပုံစံအမှတ်ပေးစည်းမျဉ်းနှင့်တင် जा ပြသပေးနိုင်ရန်အထောက်ပံ့ဖြစ်စေမည်ဆွေးနွေးပွဲဖြစ်ကြောင်းဆွေးနွေးပွဲမှာရရှိလာတဲ့ဘာသာရပ်ဆိုင်ရာတည်ကောင်းစရာများစာမေးပွဲဖြေဆိုရာတွင်တတိပြုရမည့်အချက်များကိုနိဒန်းတကြတင်ကြားပြတာဖြင့်ဆင်ပေးခြင်းအပြင်ကျောင်းသားကျောင်းသူများအမှန်တကယ်နားလည်တဲ့ကျွမ်းကအခက်အခဲမရှိဖြည့်ဆို့နိုင်ရအတွက်လေ့လာသင်ယူပြီးဘိုင်းဝန်ကြိုးပမ်းဆောင်ရွက်ပေးကြစီလိုကြောင်းပြောကြားခဲ့ပါတယ်အဒီနာပြည်내ဝန်ကြီးချုပ်ကတက္ကသိုလ်ဝင်တန်းအောင်ကျွမ်းမြင့်မာ၏အတွက်ဘာသာရပ်ဆိုင်ရာတည်ကောင်းစရာများဆွေးနွေးပူထားကြပြီးဆရာဆရာမများအတွက်ငွေကျပ်53,300ကျပ်ကိုပြည်내ပညာရေးမှူးထံထောက်ပံ့ပေးအပ်ပြီးပြည်내ပညာရေးမှူးဦးစသိန်းကျော်ကဘာသာရပ်ဆိုင်ရာတည်ကောင်းစရာများဆွေးနွေးပွဲအစီအစဉ်များကိုရှင်းလင်းတင်ပြခဲ့ပါသည်။အဒီနာပြည်내ဝန်ကြီးချုပ်ပြည်내တရားတော်တရားသူကြီးချုပ်ပြည်내ဆွေးရဖွဲ့ဝင်များကဆွေးနွေးပွဲသို့တက်ရောက်လာတဲ့ဆရာဆရာမများအားရင်းနှီးနှီးတွေ့ဆုံနှုတ်ဆက်၍အားပေးစကားများပြောကြားခဲ့ကြောင်းသိရှိရပါတယ်ဒီသတင်းကိုခရိုင်ပြဆက်ကရိုက်ကူးပေးပို့တာဖြစ်ပါတယ်